ီနေ့မှာတော့နှစ်1000ကျခဲ့ပြီဖြစ်တယ်မဟာဒံပြန်ဆိုတဲ့မွေးမိစ္ဆာနတ်ဆိုးကတဖန်ပြန်လဲအသက်ဝင်လာခဲ့တာကိုချူတာဘင်းဆိုတဲ့လူစွမ်းကောင်းလေးကပြန်လဲတိုက်ခိုက်ကမိစ္ဆာရဲ့လက်ထဲကိုကျရောက်နေတဲ့တိုင်းပြည်ကြီးကိုသက်စွန်ဆံများဘလို့ကဲတင်သွားမလဲဆိုတာကိုစိတ်ဝင်စားပွဲရိုက်ကူးတင်ဆက်ထားတဲ့စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recapout Channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapout Channel နဲ့နိုင်ငံတကာစကားအစုံကိုတင်ဆက်ပေးသွားမယ် Recapout IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဒေကနာယာထဲမှာနင်းမြုပ်နေခဲ့တဲ့အချုံနောင်တစ်ခုတည်းကနေအတန်တဲကြီးကထွက်ပေါ်လာခဲ့ပြီးဒံမြန်ပြန်မွေးဖွားလာပြီးအလုံးကိုအုပ်ဆိုးမယ်လို့ပြောဆိုကာသူရဲ့လက်ဆွဲတော့မွေးမိစ္ဆာတွေကိုခေါ်ယူလိုက်တဲ့အချိန်မှာနေရာတီးတီးကနေမွေးတွေကထွက်လာခဲ့ကြပါတယ်။ဒီတဲမှာဒံမြန်ရဲ့လက်ယုံတော်တွေဖြစ်ကြတဲ့ဒါရှိကနဲ့စကန်ဒီတို့ကဒံမြန်ကိုခါစားလိုက်ကြပါတယ်။နှစ်ပေါင်းထောင်အပိတ်ခံရတာအခုတော့တော်သိပြီ။ငါ့ကိုအချုပ်ကနေလွတ်မြောက်စေဖို့အတွက်စစ်မှန်ပြီးရိုးသားတဲ့လူစွမ်းကောင်းတယောက်လိုအပ်တယ်။သူရဲ့လက်내ဖွဲ့မှာငါကလွတ်မြောက်ပါလို့ဒံမြန်ကစီခိုင်းလိုက်ပါတော့တယ်။အဲဒီနောက်ဒံမြန်ရဲ့အချုပ်ကြီးတွေကနေလေနန်ကြီးကအပေါ်ကိုထွက်လာခဲ့ကဒေကန်နာထဲမှာရှိနေခဲ့တဲ့အဆောက်အုံကြီးထိတ်ကဝေယုတ်ထူးရဲ့မျက်လုံးကလည်းမီးတွေလင်းလာခဲ့ပါတော့တယ်။ဒါကိုမြင်တွေ့သွားခဲ့တဲ့သူကတော့ဂူရုကြီးစင်ဟာလာဖြစ်ပြီးခေါင်းငင်ပေါ်မှာလည်းစနီဂျိုအင်ဂါဂျိုယာဟူဂျိုတွေကတဒန်းနဲ့ဖြစ်ပေါ်လာခဲ့တာကိုမြင်တွေ့လာရပြီးဂူရုကြီးလည်းထိတ်လန်ကဒံမြန်ထွက်မလာနိုင်အောင်တားဆီးဖို့လိုအပ်တယ်။သူ့ကိုဘသူတားမလဲလို့အော်ဟစ်လိုက်ပါတော့တယ်။သူကတော့မွေမိစားရဲ့လက်ချက်နဲ့ပျက်စီးသွားခဲ့တဲ့စူနာဘူးဆိုတဲ့မျိုးကြီးရဲ့နောက်ဆုံးမျိုးဆက်လည်းဖြစ်ပြီးလူတွေသာကြံရစ်ခဲ့ရတဲ့ဂူရုကြီးပဲဖြစ်ပါတယ်။ကျောက်တောင်ကြီးရဲ့လဲမှာတော့လူစွမ်းကောင်းလေးချိုတာဘင်းကရှိနေခဲ့ပြီးဂူထဲမှာတရားထိုင်နေတဲ့ဘာဘာကြီးဒူနီကိုစောင့်ရှောက်နေခဲ့ပါတယ်။အဲဒီချိန်အနီးနားကိုရောက်ရှိလာတဲ့မြေခွေးတွေကိုလည်းဘင်းတယောက်တိုက်ခိုက်နေခဲ့တာမို့ဘာဘာကြီးဒူနီတယောက်အနီးရဲ့ကင်းစွာနဲ့တရားအထုတ်နိုင်ခဲ့ပါတယ်။အဲဒီနောက်ဘာဘာကြီးဒူနီလည်းမျက်လုံးပွင့်လာခဲ့ပြီးမင်းတွက်ဂုံယူပါတယ်။အခုဒေါ်လာပူမြို့မှာအန်ရရှိနေပြီသူတို့ကလည်းမင်းကိုလိုအပ်နေတယ်လို့ဘင်းကိုပြောဆိုလိုက်ပါတယ်ဒေါ်လာပူမြို့မှာတော့နဗန်းသမားကြီးချူရန်စင်းကိုဘသူမှမနိုင်ခဲ့တာမို့ချူရန်စင်းတယောက်ဘရင်ကြီးမဟာရာဂျာကိုသူနဲ့နဗန်းတပ်ဖို့စိန်ခေါ်ခဲ့ပါတော့တယ်နောက်တနေ့မှာတော့ဘင်းရဲ့တငယ်ချင်းတွေဖြစ်ကြတယ်ကာလီယာချူကီရာဂျူဘိုလူဘိုဒူတို့အပြင်မြောက်ကလေးတကောင်ဖြစ်တဲ့ဂျာဂူတို့ကတော့ဘင်းရဲ့မွေးနေ့ပွဲအတွက်ပြင်ဆင်နေခဲ့ကြပါတယ်ဘင်းတယောက်ဒေါ်လာပူမြို့ကိုရောက်ရှိလာခဲ့ပြီးတငယ်ချင်းတွေနဲ့တွေ့ကစကားပြောဆိုနေခဲ့ချင်းဘရင်ကြီးကအခေါ်လွှတ်လိုက်တဲ့အကြောင်းလူတူးကလာပြောတာမို့ဘင်းတို့အဖွဲ့လည်းဘရင်ကြီးမဟာရာဂျာနဲ့တွားရအောင်တွေ့ဆုံခဲ့ကြပါတယ်။ငါစီကိုလာမယ်ကုံတယ်ရီကအခုချိန်ထိရောက်မလာသေးဘူး။ငါစိုးရိမ်နာကလမ်းမှာဓမြတိုက်ခံရမှာကိုပဲလို့ဘရင်ကြီးကဘင်းကိုပြောနေချင်းဒါရှိကနဲ့စကန်ဒီတို့ကဥဆောင်ပြီးလက်ဆောင်ပစ္စည်းတွေနဲ့တူဘရင်ကြီးစီကိုရောက်ရှိလာခဲ့ကြပါတယ်။အဲဒီနောက်စကန်ဒီတို့လည်းသူတို့ယူဆောင်လာတဲ့ဘော်ကော်စောပြန်ကြီးနဲ့မိတ်ဆက်ပေးလိုက်ချင်ပါတော့ဂါလီယာလည်းမယုံကြည်ခဲ့တာမို့စကန်ဒီကလက်တွေ့ပြလိုက်တဲ့အခါမှာခမကြီးတဲမှာတော့ကိုစောပြန်ကြီးနဲ့ဂါလီယာတို့လည်းခရက်တွေထနေခဲ့ကြပါတယ်။အဲဒီနောက်ပေါ်မန်ချက်ကိုလည်းစကန်ဒီကဘရင်ကြီးကိုဆက်သားလိုက်ဘရင်ကြီးမှာအသက်အန္တရာယ်နဲ့ကြုံလာပြီဆိုရင်မန်ကအနီအောင်ပြောင်းသွားမှာလို့စကန်ဒီကပြောဆိုနေခဲ့ချိန်မှာပဲပေါ်မန်ချက်ကအနီအောင်ပြောင်းလဲသွားခဲ့တယ်လို့ဘရင်ကြီးရဲ့ရှေ့ကိုအစိတ်ပြင်းတဲ့မွေးတကောင်ကရောက်ရှိလာခဲ့တာကြောင့်စကန်ဒီကအဆူပါမွေးကိုဖယ်ရှားပစ်လိုက်ပါတော့တယ်။အဲ့ဒီအဖြစ်အပျက်ကြောင့်ပဲဘရင်ကြီးလည်းစကန်ဒီတို့ကိုယုံကြည်သွားကမင်းတို့ကငါရဲ့အသက်ကိုကယ်ခဲ့တဲ့အတွက်ဧည့်သည်တွေမဟုတ်ပဲမိတ်ဆွေတွေဖြစ်သွားပြီလို့ဘရင်ကြီးကပြောလိုက်ပြီးသူတို့ကိုနေရာစီစဉ်ပေးဖို့မူမတ်တွေကိုပြောဆိုခဲ့ပါတယ်။ဘရင်ကြီးကစကန်ဒီတို့ကိုယုံကြည်နေခဲ့ပေမဲ့ဘီနိုအဖွဲ့ကတော့ဘရင်ကြီးကိုအတင်းဝေရောနေတဲ့စကန်ဒီတို့ကိုတန်တရားတွေဖြစ်နေခဲ့ကြပါတယ်။အဲ့နောက်ဘင်းတယောက်အင်ကိုပြန်ရောက်လာခဲ့တဲ့အခါမိခင်နဲ့တွေ့ပြီးနှစ်ယောက်သားအလွမ်းတွေတည်နေခဲ့ကြပါတယ်။နောက်တနေ့မှာတော့နဗန်းသမားကြီးချူရန်စင်ကနဗန်းတပ်ဖို့အတွက်ဘင်းကိုစိန်ခေါ်နေခဲ့ပေမဲ့ဘင်းကမပေါ်လာခဲ့တာမို့ဗာလဲသူကကြောက်ပြီးတော့ဖျက်ပြေးသွားပြီလားလို့ချူရန်စင်ကပြောလိုက်ပြီးဘရင်ကြီးမဟာရာဂျာကိုထပ်မံစိန်ခေါ်နေခဲ့ပြန်ပါတယ်။ဘင်းရဲ့တငယ်ချင်းတွေကလည်းဘင်းရဲ့ခေါင်းအားကြီးမပုံတန်ပါပုံတွေကိုချီးကျူးနေကြတာမို့ချူရန်စင်တယောက်သီးမခံနိုင်တော့ပဲငါဒီကိုလာတာသူကိုချီးကျူးတဲ့စကားတန်တွေကိုနားထောင်ဖို့မဟုတ်ဘူးသူကိုတိုက်ခိုက်ဖို့လာခဲ့တာလို့ချူရန်စင်ကပြောဆိုခဲ့ပါတယ်။အဲဒီနောက်ဘင်းရဲ့မိခင်ကထွက်လာပြီးငါရဲ့သားလက်ချက်ပြီးတင်နေပြီနဲ့တူတယ်လို့ပြောဆိုလိုက်ပြီးဘင်းလိုလှမ်းခေါ်လိုက်တဲ့အခါပါတော့လူအုပ်ကြီးတဲကဘင်းတယောက်ခုံပြန့်ကြော်လွားကစီဝိုင်းကြီးတဲကိုရောက်ရှိလာခဲ့ချိန်မှာချူရန်စင်လည်းအနေငယ်တော့ထိတ်လန့်သွားခဲ့ပါတယ်။
ဘီရင်ကြီးကိုစိတ်ခေါ်တာကခမရရဲ့ပါပဲလို့ဘင်းကချူရန်စင်းကိုပြောလိုက်ကျွန်တော်ကဘီရင်ကြီးရဲ့ရှစ်ပါမမမမန်ရက်နေတဲ့သူဖြစ်လို့ပဲလို့ဘင်းကယုံကြည်ချက်ပြည့်နေပြောဆိုခဲ့ပါတယ်အဲ့ဒီဒိုင်းကြီးကိုငါဖြိုချပြမယ်လို့ချူရန်စင်းကပြောလိုက်ပြီသူတို့နှစ်ယောက်လည်းစတင်ကနပန်းတက်နေခဲ့ကြပါတယ်ချူရန်စင်းကဘလောက်ပဲလူကောင်ထွားပြီးတော့ခွန်အားကြီးနေခဲ့ပေမယ့်လူစွမ်းကောင်းလေးပြီးရင်အစွမ်းကိုတော့မရှင်းနိုင်ပဲနောက်ဆုံးမှတော့အရှုံးပေးခဲ့ရပါတယ်ညမှာတော့တာရှိကာနဲ့စကန်ဒီတို့လည်းလူသူမရှိတဲ့စိုက်ခင်းကြီးတွေကိုကြီးကမဟာရာဇာကိုကျမတို့ခေါ်နိုင်မဲ့နီလန်ကဒီတနည်းပဲရှိတယ်လို့တာရှိကာကပြောလိုက်စိုက်ခင်းတွေအားလုံးကိုမိရှို့ဖျက်ဆီးပစ်လိုက်ပါတော့တယ်အဲ့ညမှာပဲဘင်းကထမင်းစားဖို့ပြင်ဆင်နေခဲ့ချိန်ဘူမတ်တယောက်ကရောက်ရှိလာခဲ့ကဘရင်ကြီးကအခေါ်လွှတ်လိုက်တဲ့အကြောင်းကိုပြောဆိုခဲ့တာမို့ဘင်းလည်းငယ်ချင်းတွေနဲ့အတူဘရင်ကြီးစီကိုရောက်ရှိသွားခဲ့ပါတယ်။စိုက်ခင်းတွေအားလုံးကဘလူးဖြစ်ပြီးမိလောင်ကုန်တာလည်းမပြောတတ်ဘူး။ဒီတိုင်းဆိုရင်ဒေါ်လာပူရဲ့ပြည်သူတွေကအခက်တွေ့ကုန်ကြတော့မှလို့ဘရင်ကြီးကဘင်းကိုပြောပြနေခဲ့ပါတယ်။အဲ့ချိန်တာရှိကာတို့ကရောက်လာခဲ့ကပြဿနာတွေအားလုံးကိုဖြေရှင်းဖို့အတွက်အဖြေရှိပါတယ်လို့ပြောလိုက်။ဘရင်ကြီးကိုရေပုံတစ်ခုကိုပြကဒါကတော့သိခန္ဓာရအောက်ကိုရောက်သွားခဲ့တဲ့ဆူနာပူရဲ့မြို့တော်ပဲ။အဲ့မြို့တော်ကအကုန်လုံးကိုရွှေစစ်တွေနဲ့ဆောက်လုပ်ထားခဲ့တဲ့မြို့တော်ပါလို့ဒါရှိကာကပြောဆိုရှင်းပြနေခဲ့တယ်။ရွှေမျိုးတော်ဆိုတာကတကယ်ရောရှိလို့လား။အရာတွေကပုံမြင်ထဲမှာပဲရှိပါတယ်လို့ဘင်းရဲ့တငယ်ချင်းတွေကပြောဆိုခဲ့ပါတယ်။ပုံမြင်နဲ့လား။မဟုတ်ပါဘူး။တကယ်ရှိတာပါလို့စကန်ဒီကပြောဆိုလိုက်ပါတယ်။အရာဆိုရင်လည်းဘာလို့လာပြောနေကြတာလဲ။ကိုဘာသာကိုပဲသွားလိုက်ပါလားလို့ချူကီကပြောဆိုခဲ့တဲ့အခါမှာအဲ့မျိုးတော်ကိုတူဖို့ဆိုရင်အခုလိုရိုးသားဖြူစင်ပြီးအင်အားရှိတဲ့စစ်တီတော်လိုအပ်တယ်လို့စကန်ဒီကပြောဆိုခဲ့ပါတယ်။အခုတော့မဟာရာဂျာကလွဲပြီးတခြားသူမရှိတော့ဘူးဆိုတာသိရှိလိုက်ရတယ်လို့ဘရင်ကြီးကိုမြောက်ပြင်ပြောဆိုနေခဲ့တာကိုဘရင်ကြီးကလည်းသဘောရည်တွေ့ကငါတို့မနှက်ပြတ်မယ်အဲ့ဒီကိုသွားချမယ်လို့ပြောဆိုလိုက်ပါတော့တယ်အရှင်သေးချာစဉ်းစားပါအောင်သူတို့နဲ့တိတာတရပဲရှိပါသေးတယ်လို့ဘင်းကပြောဆိုတားမြစ်ခဲ့ပေမယ့်ဒူလာဘူးရဲ့ပြည်သူတွေကိုကဲတင်နိုင်ဖို့အတွက်ငါတို့အဲ့မြို့တော်ကိုသွားဖို့လိုအပ်တယ်လို့ပြောဆိုလိုက်ပြီးဘရင်ကြီးရဲ့စီစဉ်တိုင်းပဲခီးထွက်ဖို့ဖြစ်လာခဲ့ရပါတယ်အဲ့နောက်တာရှိကာတို့ရဲ့ဦးဆောင်မှုနဲ့အတူဘရင်ကြီးမဟာရာဂျာတို့ကခီးထွက်လာခဲ့ကြပါတယ်သူတို့နဲ့အတူဘင်းတို့အဖွဲ့ကလည်းလိုက်ပါလာခဲ့ကြပါတယ်။ဒီလိုနဲ့ပဲမဟာဒံမြန်ရှိနေတဲ့မွေးကြီးနဲ့မြို့တော်ရှိတဲ့ဆူနာဘူးရဲ့နေရာကိုရောက်ရှိလို့လာခဲ့ကြပါတယ်။မြို့တော်တူဖော့ချင်းကိုမစားခင်ညမှာတော့ဘင်းပါဝင်အကုန်လုံးကပင်ပန်းပြီးအိပ်ပျော်နေခဲ့ပေမဲ့ဘင်းရဲ့တငယ်ချင်းတွေကတော့စုပြီးတော့စကားတွေပြောဆိုနေခဲ့ခြင်း။ဂရုကြီးစင်ဟာလာကရောက်ရှိလာခဲ့ကမင်းတို့အားလုံးအသက်အန္တရာယ်ရှိတယ်။ဒံမြန်လွတ်မြောက်သွားလိမ့်မယ်။ဒီကနေထွက်သွားကြလို့ပြောဆိုလိုက်တာမို့ဘင်းရဲ့တငယ်ချင်းတွေလည်းထိတ်လန့်သွားခဲ့သလိုဘင်းတို့လည်းလို့သွားခဲ့ကြပါဘီအန်ဂျီရဲ့မူမတ်တွေကလည်းဂူရူကြီးကိုဖမ်းဆီးခဲ့ကြပြီသူတို့အားလုံးလည်းအိယာပြန်ဝင်ခဲ့ကြပါဒီတခါမှာတော့ဘင်းကမအိတ်သေးပဲဒမ်မြန်ဆိုတာဘာတူလဲပြီးတော့ချိန်စာကဘာလဲသူကလွတ်သွားခဲ့ရင်ဘာတွေဆက်ပြတ်မှာလဲဆိုတဲ့အတွေးပေါင်းစုံနဲ့ဘင်းတရားစဉ်းစားနေခဲ့ပါတော့တယ်နောက်တနေ့မနက်ကိုရောက်တဲ့အခါသူတို့အားလုံးလည်းဆူနာပူရဲ့မြို့တော်ရှိတဲ့နေရာကိုစတင်တူဖော်ခဲ့ကြပါဒီလိုနဲ့ပဲတူဖော်နေခဲ့ရင်မှပဲရွှေတစ်တာတစ်လုံးကိုတွေ့ရှိခဲ့ရတယ်ပြင်ဘီနိုအားလုံးကလည်းချီရှုနေခဲ့ချိန်မှာပဲဘီနိုတစ်ဖွဲ့လုံးလည်းအောက်ကိုပြုတ်ကျသွားခဲ့တာမို့မဟာရာဂျာလည်းဘီနိုကိုစိုးရင်ကသူလည်းအောက်ကိုကျိုးနဲ့ဆင်းလာခဲ့ပါတယ်။အဲနောက်ဂျန်တဲ့သူအားလုံးလည်းဆင်းလာခဲ့ကြကဘီနိုနဲ့အတူထွက်လာခဲ့ကြပါတယ်။အောက်မှာတော့တိုင်တွေကပြုတ်ကျပျက်စီးနေခဲ့တာကိုတွေ့ပြီးခမ်းမကြီးလို့ထင်ရတယ်။နေရာတစ်ခုကိုသူတို့အားလုံးလည်းရောက်ရှိသွားခဲ့ကြပါတယ်။တကယ်တော့သူတို့အားလုံးရောက်ရှိသွားခဲ့တဲ့နေရာကတော့မဟာဒံမြန်ကိုဖမ်းချုပ်ထားခဲ့တဲ့အချင်းတောင်ကြီးရှိတဲ့နေရာပဲဖြစ်ပါတယ်။ရှင်မင်းကြီးဦးတီချက်လန်းကဒီကနေစတာပါလို့စကန်ဒီကပြောလိုက်ပြီးအချင်းတောင်ဖွင့်ရမယ့်ပုံစံကိုပြောပြလိုက်ပါတော့တယ်ခွာကြည့်ပြီးတန့်စင်တဲ့ပြစ်ကင်းတဲ့သူကသာဒီတကားကိုဖွင့်လို့ရမှာပါလို့ဒါရှိကာကပြောလိုက်ရင်အဲ့လူကအရှင်ပါပဲလို့ပြောဆိုကဘရင်ကြီးကိုတကားဖွင့်ဖို့ပြောဆိုခဲ့ပါဘရင်ကြီးလည်းတကားကိုဖွင့်ဖို့လို့နေပါအောင်မင်းကြီးတေချာစဉ်းစားပါအောင်လို့ဘင်းကသတိပေးခဲ့ပေမယ့်ငါခုလို့လောက်တာကဒေါ်လာပူရဲ့ပြည်သူတွေအတွက်ပဲလို့ဘရင်ကြီးကပြောလိုက်တကားကိုဖွင့်ခဲ့ပေမယ့်ဖွင့်မရခဲ့ပါဘူးရှင်မင်းကြီးကတန့်စင်ပြီးအပြစ်ကင်းပေမဲ့ခွန်အားမကြီးတဲ့သူဖြစ်တဲ့အတွက်ဖွင့်လို့မရနိုင်ပါဘူးလို့စကန်ဒီကပြောဆိုလိုက်ချိန်မှာတော့ဘင်းရဲ့တငယ်ချင်းဖြစ်တဲ့ဂါလီကာကခွန်အားကြီးမားတဲ့သူမျိုးဖွင့်ဖို့ကြိုးစားခဲ့ပေမဲ့လေအပြစ်မကင်းတဲ့သူဖြစ်တဲ့အတွက်ဖွင့်မရပဲဖြစ်နေခဲ့ရပြန်ပါတယ်။ဒီကဘာကြီးမှာခွန်အားကြီးပြီးတန့်စင်တဲ့အပြစ်ကင်းတဲ့သူကတယောက်သေးပါပဲ။သူကတော့ဘင်းမဲလို့ချူကီကပြောလိုက်တဲ့အခါမင်းပါလို့ဖွင့်ဖို့မကြိုးစားတာလေလို့တာရှိကာကမီးမြန်လိုက်ပါတယ်။ဘရင်ကြီးကလည်းဘင်းကိုဖွင့်ကြည့်ဖို့ပြောလိုက်တာမို့ဘင်းတရားဘရင်ကြီးရဲ့စကားကိုမလို့ဆန်နိုင်ခဲ့ပဲဖွင့်ဖို့လုပ်ခဲ့ပေးမယ်သူရဲ့အုံနောက်ကလက်မခံနိုင်ခဲ့တာမို့ဘရင်ကြီးကိုကြည်ကဒံမြန်ကဘာလို့လဲဘာလို့ချိန်စာတင့်နေရတာလဲဂူရူကြီးကပြောဖို့ကြိုးစားခဲ့တာလို့ဘင်းကဘရင်ကြီးကိုပြောလိုက်တစ်ချက်စဉ်းစားဖို့ကိုလည်းပြောဆိုခဲ့တာမို့မင်းကမ
ဘီအန်ဂျီရဲ့အမိန့်ကိုမနာခံဘူးလားလို့တာရှိကာကဝင်ရောက်ပြောဆိုခဲ့တာကြောင့်ဘီအန်ဂျီကလည်းတာရှိကာရဲ့စကားကိုသာယုံစားခဲ့ပြီးတကားကိုဖွင့်ဖို့အမိန့်ပေးခဲ့ပါတယ်။ပြီးလဲဘီအန်ဂျီရဲ့အမိန့်ကိုမလွန်ဆန်နိုင်ခဲ့တာမို့တကားကိုဖွင့်ဖို့ဖြစ်လာခဲ့ရပါတယ်။ပြီးလဲတကားကိုဖွင့်လိုက်တဲ့ကအထင်းကနေအစိမ်းရောင်လေးနဲ့ကြီးကဖော်ပေါ်လာခဲ့ကသူတို့ရှိနေခဲ့တဲ့ဆူနာဘူးမျိုးကြီးကလည်းပြန်လေပေါ်ပေါက်လာခဲ့ပါတော့တယ်။တစ်ချိန်တည်းမှာပဲအချင်းတော်ရဲ့ပပတ်လေးမှရှိတဲ့ဒမ်ယန်ရဲ့တပည့်တွေကလည်းဂျန်ဂျန်ဂျမ်ပူရာဆိုပြီးတံမြိုင်အော်ဟစ်ကသူတို့ကင်ထားတဲ့ဝေတုတ်တံကနေအစိမ်းရောင်လင်းနှန်းတွေကထွက်လာပြီးတကားပေါက်မှာသွားစုနေခဲ့ကြပါတယ်။တခဏအချိန်မှာတော့အစိမ်းရောင်လင်းနှန်းကြီးကပေါက်ကွဲသွားခဲ့တာမို့ဘင်းတို့လည်းလဲကျသွားခဲ့ကြပါတယ်။ဒါရှိကာနဲ့စကန်ဒီကတော့ချင်းပြတ်တဲ့ဒမ်ယန်ရောက်လာပြီးလို့အော်ဟစ်လိုက်တာမို့ဘင်းတို့လည်းကြိရှုခဲ့တဲ့အခါဝင်မိတ်ဆာကြီးတကောင်ကိုတွေ့ရှိလိုက်ရပါတော့တယ်။ဝင်မိတ်ဆာကြီးကလည်းငါလွတ်လပ်သွားပြီးကဘာမြေကြီးကတုံခါပြီးလူသားတွေလည်းတုံလှုပ်ကုန်ပဲ။အခုဒမ်ယန်ကနိုးထလာပြီးထာဝရအုပ်ချုပ်တော့မယ်လို့ပြောဆိုလိုက်ငါတို့တကားကိုဖွင့်ပေးတယ်လူစွမ်းကောင်းကဘာလဲလို့မေးမြန်းခဲ့တဲ့အခါဒါရှိကာကဘင်းနဲ့မိတ်ဆက်ပေးလိုက်ရင်သူကိုဒီကိုခေါ်လာဖို့ကမဖြစ်နိုင်ခဲ့တာမို့ဘင်းကြီးကိုအသုံးချပြီးခေါ်ဆောင်လာခဲ့ရတာဖြစ်ကြောင်းဒါရှိကာကပြောလိုက်တဲ့အခါဘင်းကြီးလည်းဘင်းရဲ့စကားကိုနားမထောင်မိခဲ့တဲ့အတွက်နောက်သားတွေရရှိသွားခဲ့ပါတယ်လာဆမ်းပြီးဆိုတာနဲ့လူသားတွေအကုန်လုံးကိုမျိုးဖြစ်ပြောင်းလဲပြစ်မယ်လို့ပြောဆိုကမူမန်တယောက်ကိုမျိုးဖြစ်ပြောင်းပြုလုပ်ပြခဲ့တာမို့ဘင်းတို့လည်းအားသင့်သွားခဲ့ကြပါဒီလိုမျိုးတော့ဘယ်တော့မှဖြစ်မခံဘူးလို့ဘင်းကပြောလိုက်ပြီးမွေမိတ်ဆာကိုတိုက်ခိုက်လိုက်တာမို့မွေမိတ်ဆာအစွဲပွားလေးတွေကလည်းဘင်းကိုဝိုင်းပြီးတိုက်ခိုက်ခဲ့ကြပါတော့တယ်နောက်ဆုံးဘင်းကလှန်ချောင်းကိုယူပြီးမွေမိတ်ဆာကိုအားနဲ့ထိုးတက်ဖို့ကြိုးစားခဲ့ပေမဲ့လေမွေမိတ်ဆာကသူ့ရဲ့စွမ်းနဲ့ပြန်လဲတိုက်ခိုက်လိုက်တာကြောင့်ဘင်းတယောက်လည်းလက်ချကသတိမေ့သွားခဲ့ရပါတယ်အဲဒီနောက်ဘင်းလည်းသတိပြန်ရလာခဲ့တဲ့အခါဘင်းတို့အဖွဲ့ကအချုပ်ခန်းထဲကိုရောက်ရှိနေခဲ့ပေမဲ့ဘီအန်ဂျီကတော့သူတို့နဲ့အတူတူရှိမနေခဲ့ပါဘူး။ဘင်းလည်းအချုပ်ခန်းထဲကနေလွတ်အောင်ကြံစီနေခဲ့ပါတယ်။အဲနောက်ချူကီကအဆောင်ကိုလှမ်းခေါ်ကမုတ်ချိုကိုကျွေးဖို့ပြောလိုက်တော့အဆောင်တွေလည်းသူတို့ရဲ့မော်စွမ်းနဲ့မုတ်ချိုကိုဖန်တီးကပေးလိုက်ပါတော့တယ်။ဘင်းတယောက်ရရှိလာတဲ့မုတ်ချိုကိုစားလိုက်တဲ့အခါသူရဲ့လိုအပ်နေတဲ့စွမ်းတွေကပြန်ရလာခဲ့ပြီ။အဆောင်တစ်ယောက်ကိုတိုက်ခိုက်ကတန်တိုင်ကိုချက်ပြီးသူတို့အားလုံးလည်းအချုပ်ထဲကနေလွတ်မြောက်လာခဲ့ရပါတယ်။ဒီလိုနဲ့သူတို့လည်းဘီအန်ဂျီကိုတွေ့ပြီးကဲတင်လိုက်တဲ့ပြင်ဂူရူကြီးကလည်းရှိနေခဲ့တာကြောင့်ဂူရူကြီးကိုလည်းကဲတင်ပေးခဲ့ပါတယ်။မင်းတို့ထင်သလိုငါကအယူတရားမဟုတ်ဘူး။ဆိုနာဘူးရဲ့နောက်ဆုံးမျိုးဆက်ပါလို့ပြောဆိုခဲ့တဲ့အခါဘင်းကလည်းသူ့ရဲ့စကားကိုနားမထောင်မိခဲ့တဲ့အတွက်ပြန်ပြီးတော့တောင်းပန်ခဲ့ပါတယ်။ဒမ်ယန်ဆိုတာကဘသူလဲလို့ချူကီကဂူရူကြီးကိုမေးမြန်းလိုက်တဲ့အခါဘသူကမှဒမ်ယန်ကိုမတားဆီးနိုင်ဘူး။သူကအစွမ်းထက်ရုံနဲ့မကဘူး။မသိမျိုးပဲလို့ဂူရူကြီးကပြောလိုက်တော့သူကတကယ်ပဲလူသားတွေကိုမွေးဖြစ်ပြောင်းပါလာလို့ဘင်းကမေးမြန်းခဲ့ပါတယ်။ငါအကုန်လုံးကိုရှင်းပြမယ်လို့ဂူရူကြီးကပြောလိုက်ပြီးပေါ်ကာရာကိုရွတ်ကနှစ်တထောင်ကအချောင်းရတွေကိုအခုလိုပဲရှင်းပြခဲ့ပါတော့တယ်။ဘာမှမရှိတဲ့သိကန္နာယာကြီးတခုလေကိုရောက်ရှိလာခဲ့တဲ့ဗောပညာရှင်ကြီးဂူရူရှမ်ပူနဲ့ရည်ဖြစ်သူဂူလောတို့တယောက်ဟင်းလင်းပြင်းကြီးကိုချိကဒီနေရာကမြို့တော်ဆောက်ဖို့အသင့်တော်ဆုံးပဲလို့ဂူရူရှမ်ပူကပြောဆိုခဲ့တာမို့ဘလို့ဆောက်မှလဲလို့ဂူလောကမေးမြန်းခဲ့ပါတယ်။ငါမှမာကီရဲ့ပေါ်စာအုပ်ရှိတယ်လေ။ဒီစာအုပ်ကိုပိုင်ဆိုင်တဲ့သူတွေကဒီကွာကြီးမှာဘာမဆိုလုံးနိုင်တယ်လို့ဂူရူရှမ်ပူကပြောလိုက်ဂါရာကိုရွတ်ကမြို့တော်ကြီးကိုစတင်တိဆောက်လိုက်ပါတော့တယ်ဒီမြို့တော်ကိုဆူနာပူလို့နာမည်ပေးပြီးမြို့တော်ထဲမှာရွှေရီပြက်လက်မှာမဟုတ်တလို့လူတွေအားလုံးကလည်းရွှေနှလုံးသားတွေရှိကြမှာလို့ဂူရူရှမ်ပူကပြောဆိုလိုက်တဲ့အခါဂူလောလည်းသဘောတွေကျနေခဲ့ပါတော့တယ်ဒီလိုနဲ့ပဲဆူနာပူမြို့တော်ရဲ့ဂုံသင်းကနေရာတိုင်းကိုပြန့်နှံ့သွားခဲ့တာကြောင့်ဒံမြန်ကလည်းဒီအကြောင်းကိုသိရှိသွားခဲ့ကဒံယံတို့အဖွဲ့လည်းဆူနာပူမြို့တော်ကိုရောက်ရှိလာခဲ့ကြပြီဂူရူရှမ်ပူနဲ့တွေ့ဆုံကမြို့တော်ထဲမှာနေထိုင်ခွင့်ရဖို့အတွက်အတနာခံခဲ့တာကြောင့်ဂူရူရှမ်ပူကလည်းတနာကခွင့်ပြုပေးခဲ့ပါတယ်။ညာဘက်ကိုရောက်တဲ့အခါဒမ်ယန်လည်းမော်ဆာအုပ်ထားတဲ့နေရာကိုရောက်ရှိလာခဲ့ပြီးအဆောင်တွေကိုတိုက်ခိုက်ကမော်ဆာအုပ်ကိုခိုးယူသွားခဲ့ပါတယ်။မော်ဆာအုပ်ကိုပိုင်ဆိုင်သွားခဲ့တဲ့ဒမ်ယန်တို့လည်းဒိုင်းသူပြည်သားတွေကိုမိမျိုးစုံနဲ့နှိပ်စက်ခဲ့ကြပါတယ်။ဂူရူရှမ်ပူလည်းမော်ဆာအုပ်မရှိတော့တာမို့သူ့ရဲ့စွမ်းနေဟာလည်းအားနည်းလာခဲ့ပါတယ်။ဒမ်ယန်ကတတိယမြောင်သိဆုံးချင်းကျင့်စဉ်ကိုပြင်ဆင်နေခဲ့တယ်လို့ဂူရူရှမ်ပူကပြောဆိုခဲ့တဲ့အခါအဲ့ကျင့်စဉ်ကိုကျင့်ပြီးအောင်မြင်သွားခဲ့ရင်သူကမသိမျိုးဖြစ်သွားမှလို့ဂူလော့ကပြောဆိုခဲ့ပါတယ်။အဲဒါကြောင့်အဲ့ကျင့်စဉ်အတွင်းငါတို့သူ့ကိုတတ်မှာရမယ်။အဲ့အချိန်မှာငါတို့ကလည်းအသက်အန္တရာယ်ရှိနိုင်တယ်။ဘာပဲဖြစ်ဖြစ်ငါတို့ရအောင်တတ်ရမယ်လို့တယောက်တစ်ခွန်းနဲ့ပြောဆိုနေခဲ့ကြပါတယ်။ဆိုနာဘူးမျိုးတော်ရဲ့နန်းဆောင်ကြီးကိုတော့ဒမ်မြန်ရဲ့မွေးမိတ်ဆာရုပ်ထုကြီးကရစ်ပတ်ထားခဲ့ပါတယ်။ဂူရူရှမ်ပူတို့လည်းဒမ်မြန်နဲ့သွားရောက်တွေ့ဆုံခဲ့တဲ့အခါဒမ်မြန်ကတော့မော်ဆာအုပ်ကြီးနဲ့အတူချင်းစင်ကိုချင့်ဖို့ပြင်ဆင်နေခဲ့ပါတယ်။ငါတတိယမြောင်ချင်းစင်ကိုချင့်နေတာမင်းကားကိုမသိမျိုးနေတဲ့တွေ့ရတော့မယ်လို့ဂူရူရှမ်ပူကိုဒမ်ယန်ကပြောဆိုလိုက်ပါတယ်။ဒီလောကကြီးကိုရောက်ရှိလာတဲ့သူတိုင်းတစ်နေ့သေးရမှာပဲ။
ငါတို့လည်းမြေမုံဖြစ်ရောက်လာပြီမြေမုံဖြစ်ပြန်သွားရမှာပဲလို့ဂူရူရှမ်ပူကပြောဆိုခဲ့ပေမဲ့တဘာဝတရားကိုငါမယုံဘူးတကယ်လို့ရှိနေခဲ့ရင်လေဒီနေ့ပြောင်းလဲပြမရမယ်အဲ့လိုပြောင်းလဲခြင်းကိုမင်းမြင်တွေ့ရလိမ့်မယ်လို့ဒမ်မြန်ကဂူရူရှမ်ပူကိုပြောဆိုခဲ့ပါတယ်မင်းမော်စာအုပ်ကိုခိုးတာငါဘာမှမပြောလို့ဘူးငါရဲ့ရာစားပလင်ကိုတိမ့်ပိုက်တာကိုလည်းတီးခံခဲ့တယ်ဒါပေမဲ့အခုတော့အဆုံးသတ်ဖို့ကငါရဲ့တာဝန်ပဲလို့ဂူရူရှမ်ပူကပြောလိုက်တော့ဒမ်မြန်ရဲ့လူတွေကဂူရူရှမ်ပူတို့ကိုစတင်တိုက်ခိုက်လာခဲ့တာမို့ဂူရူရှမ်ပူတို့လည်းသူတို့ရဲ့စွမ်းနေနဲ့ပြန်ပြီးတော့ခုခံခဲ့ကြပါတယ်နောက်ဆုံးဒမ်မြန်ကိုဂူရူရှမ်ပူတို့ကသူတို့ရဲ့စွမ်းနေကိုစုပြီးတိုက်ခိုက်ခဲ့ကဂျင်းစာတိုက်ပြီးအချင်းထောင်ထဲကိုထက်ကတကားကိုပိတ်ထားခဲ့ပါတော့လေဒမ်မြန်လည်းအချင်းထောင်ကြီးတဲကနေဂူရူရှမ်ပူမင်းကပေါ့အမားကြီးတစ်ခုကိုကျူးလွန်လိုက်တာပဲငါကမြေကြီးရောက်မှရှိနေပါဒါပေမဲ့ငါနဲ့အတူဆိုနာပူရဲ့မြို့တော်ကြီးကလည်းမြေကြီးတဲကိုနှိမ့်မြုပ်သွားရလိမ့်မယ်လို့ပြောဆိုကားအော်ဟဲလိုက်ချိန်မှာတော့ဂူရူရှမ်ပူတို့အဖွဲ့လေတဖြည်းဖြည်းနဲ့သဲမုံတွေဖြစ်ပျောက်ကွယ်သွားခဲ့ကြသလိုဆိုနာပူမျိုးတော်ကြီးကလည်းဒမ်မြန်ပြောတဲ့အတိုင်းတကယ်ပဲမြေကြီးတဲကိုနှိမ့်မြုပ်သွားခဲ့မျိုးတော်ရဲ့ထိပ်ဖျားလေးပဲကျန်ရစ်ခဲ့တယ်လို့ဂူရူကြီးကရှင်းပြခဲ့ပါတယ်။မော်ဆရာကြီးငါ့ဦးရဲ့စတေးမှုကငါကြောင့်အလကားဖြစ်သွားခဲ့ရပြီလို့ဘီရင်ကြီးကပြောလိုက်တဲ့အခါပြီးတာတွေလည်းပြီးပါစီတော့ရှင်။အခုဒမ်မြန်ကိုတတ်နိုင်မဲ့နီလန်းကိုရှာရမယ်လို့ဘင်းကပြောဆိုလိုက်ပါတယ်။မော်ဆာအုပ်ထဲမှာအဖြစ်ရှိလိမ့်မယ်လို့ချူကီကပြောလိုက်တော့ဂူရူကြီးကလည်းထောက်ခံလိုက်ပြီးသူရဲ့ဂါရာဆွမ်းနဲ့မော်ဆာအုပ်ကိုဖတ်ရှုလိုက်တဲ့အခါတချိန်ကဇူနာဘူးမျိုးတော်ကိုသွားပြီးဒမ်မြန်တယောက်သူ့ရဲ့တတိယချင်းစင်ကိုမဖြစ်မြောက်အောင်လုပ်နိုင်ခဲ့ရင်ဒမ်မြန်ကိုအဆုံးသတ်လို့ရမယ်လို့ရေးသားထားတာကိုတွေးလိုက်ရပါတော့တယ်။ဒါကဘလို့လို့ဖြစ်နိုင်ပါလဲလို့ချူကီကပြောလိုက်တော့ငါမင်းတို့ကိုပို့ပေးနိုင်တယ်လို့ဂူရူကြီးကပြောလိုက်။ဒါပေမဲ့ငါရဲ့မော်ဆွမ်းကတိတ်ပြီးတော့အဆွမ်းမထက်တော့ဘူးလို့ပြောဆိုခဲ့တဲ့အခါကျွန်တော်မှဆရာတစ်ပါးရှိပါတယ်လို့ဘင်းကပြောလိုက်ပြီးဘဘာကြီးဒူနီကိုတိုင်တဲရေရွတ်ကလှမ်းခေါ်လိုက်ပါတော့တယ်။အဲ့ဒီချိန်ဘဘာကြီးဒူနီကပေါ်လာကမင်းငါကိုဘာလို့ခေါ်ရလဲဆိုတာငါသိပါတယ်မင်းသွားခြင်းတဲ့နေရာကိုငါပို့ပေးနိုင်တယ်လို့ဘဘာကြီးဒူနီကပြောလိုက်ဂူရူကြီးနဲ့ပေါင်းကဘင်းတို့အဖွဲ့ကိုအချိန်ကြီးသွားတကားကြီးကိုဖွင့်ပေးခဲ့တာမို့ဘင်းတို့လည်းအချိန်ကြီးသွားတကားတဲ့ကိုဝင်ရောက်သွားခဲ့ကြပါဘင်းတို့အဖွဲ့လည်းဆူနာဘူးမျိုးတော်ကြီးကိုရောက်ရှိသွားခဲ့ကြပါသူတို့လည်းမျိုးတော်ကြီးကိုရှောက်ကြည့်ရင်ချောက်တုံးနေတဲ့တုံးနဲ့ရွှေတုံးတွေကိုတွေးလိုက်ပြီးဂါလီယာတို့လည်းတရေတများများနဲ့ဖြစ်နေခဲ့ကြပါဒီလိုနဲ့ပဲလန်တနီယာရောက်မှာတော့အပြစ်သားတွေကိုရိုက်နှက်နေတဲ့နေရာကိုဘင်းတို့လည်းရောက်ရှိသွားခဲ့ခြင်းဒမ်မြန်ကထွက်လာခဲ့တာမို့ပြည်သူပြည်သားတွေအားလုံးကဥညွတ်လိုက်တဲ့အခါဘင်းတို့လည်းဘာမှမသိပဲဥညွတ်လိုက်ကြပါဘိုင်းအဲ့နောက်အပြစ်သားတွေကိုအပြစ်ပေးတဲ့အထဲမှာဖခင်ကပါဝင်နေခဲ့တာမို့မောင်နှမနှစ်ယောက်လည်းမကြည့်ရတော့တာမို့ဒမ်မြန်ကိုမကြောက်မရွံ့ပဲခဲတဲ့ပေါက်ကထွက်ပြေးသွားခဲ့တာကြောင့်ဒမ်မြန်ရဲ့လူတွေကလိုက်လံဖမ်းဆီးနေခဲ့ကြပါဘိုင်းဘင်းတို့လည်းအရာကိုတွှေ့ရှိသွားခဲ့ကငါတို့အဲ့ကလေးနှစ်ယောက်ကိုကေတာကနေစမယ်လို့ပြောဆိုလိုက်ကမိစာတွေကိုတိုက်ခိုက်ပြီးမောင်နှမနှစ်ယောက်ကိုကေတင်ပေးခဲ့ပါတော့တယ်။အဲ့ချိန်ဂူလောကရောက်လာပြီးဘင်းတို့အားလုံးကိုအိမ်ထဲဝင်ဖို့ခေါ်ကပုန်းကိုင်းခဲ့ပါတယ်။ဘင်းတို့ရောက်လာတဲ့အချိန်ကိုဂူလောလည်းသိရှိသွားခဲ့ပြီးမင်းတို့ကဒမ်မြန်ကိုလာတတ်ကြတာပေါ့။ဟုတ်လားလို့မေးလိုက်တော့ဘင်းကလည်းခေါင်းချင်းပြလိုက်ရင်ကျွန်တော်တို့ကိုဂူရူရှမ်ပူစီကိုခေါ်သွားပေးနိုင်မလားလို့မေးမြန်းလိုက်ပါတယ်။ဒမ်မြန်ကတော့နန်းဆောင်ကြီးထဲမှာထိုင်ကငါကိုခဲနဲ့ပေါက်တဲ့ကလေးနှစ်ယောက်ကဗမာလဲလို့စကန်ဒီတို့ကိုမီးမြန်ခဲ့တဲ့အခါကလေးမို့လို့လှုပ်ပေးလိုက်တာဖြစ်ကြောင်းစကန်ဒီကပြောဆိုလိုက်ပါတယ်။ဒမ်မြန်လည်းစိတ်ဆိုးကစကန်ဒီရဲ့နားကိုသွားပြီးခဲနဲ့ပေါက်တယ်ဆိုတာငါကိုပုံကန်ချင်းတစ်မျိုးပဲ။မိဘွားလေးတစ်ခုနဲ့လည်းတတော်ကြီးတစ်ခုလုံးကပြချာသွားနိုင်တယ်လို့ပြောလိုက်ပြီးသူရဲ့စွမ်းနဲ့ကလေးတွေကိုရှာလိုက်တဲ့အခါဘင်းရဲ့ကဲတင်ချင်းကိုမြင်လိုက်ရပါတော့တယ်။အဲ့ဒီအကြောက်တရားမရှိပဲငါရဲ့စစ်တီတွေကိုတိုက်ခိုက်သွားတဲ့ကောင်းလေးကဘသူလဲလို့ဒမ်မြန်ကမေးလိုက်တော့ဒီကတော့မဟုတ်ပါဘူးလို့တရှိကာကပြောဆိုလိုက်ပါသူရဲ့တိုက်ခိုက်ပုံကတော့တာမန်တယောက်တော့မဟုတ်ဘူးအရေးရင်ဆုံးစစ်တီတော်တယောက်ပဲဖြစ်ရမယ်လို့စကန်ဒီကပြောလိုက်ဘင်းကိုချီးကျူးတဲ့ပုံစံဖြစ်နေခဲ့တာကြောင့်ဒမ်မြန်လည်းစကန်ဒီကိုသူ့ရဲ့မွေမီးနဲ့လှမ်းဆွဲလိုက်မင်းကငါရဲ့ရန်သူကိုချီးမိုးနေတာလားလို့ပြောဆိုကာဂိုင်ပေါက်လိုက်ပြီးငါအခုဒုတိယချင်းစဉ်ကိုစတော့မယ်လို့ဒမ်မြန်ကပြောဆိုလိုက်ပါဂူလောလည်းဘီနိုအဖွဲစားတောက်ဖို့ပြင်ဆင်ပေးနေတဲ့ဒါရှိကာကသူ့ရဲ့လူတွေနဲ့တူဘီနိုကိုဖမ်းဆီးဖို့အိမ်ရှိကိုရောက်ရှိလာခဲ့တာကြောင့်ဂူလောလည်းငါတို့အခုပဲဂူရူရှမ်ပူစီကိုအမြန်ဆုံးသွားရမယ်အဲ့ဒီတော့တကားပေါက်ဖွင့်ရအောင်မယ်လို့ဂူလောကပြောလိုက်တဲ့အခါဒါဆိုရင်အမြန်လုပ်ပါကျွန်တော်တို့ကိုအချိန်ဆွဲထားပေးမယ်လို့ဘင်းကပြောလိုက်ပြီးဒါရှိကာတို့ကိုထွက်တွေ့ခဲ့ပါတယ်အိမ်ထဲမှာတော့ဂူလောကသူ့ရဲ့မော်စွမ်းနဲ့ဂူရူရှမ်ပူစီကိုသွားဖို့တကားပေါက်ကိုဖွင့်လိုက်ရင်ဘင်းရဲ့တငယ်ချင်းတွေကိုခေါ်ကထွက်ခွာသွားခဲ့ပါတယ်ဘင်းကတော့အင်းရှိမတာရှိကာတို့ရဲ့တိုက်ခိုက်ခြင်းကိုရှောင်ရှားနေခဲ့ကဂူရူရှမ်ပူရဲ့စီကိုသွားမယ်တကားပေါက်ထဲကိုအချိန်မီလိုက်ပါသွားခဲ့ပါတယ်။ဘင်းတို့လည်းဂူရူရှမ်ပူနဲ့သွားတွေ့ခဲ့တဲ့ဂူရူရှမ်ပူကဘင်းကိုကြည့်ပြီးမင်းရဲ့အကြောင်းကိုအများကြီးကိုကြားထားတယ်။မင်းတို့ရဲရင်တဲ့ကောင်လေးမျိုးကရှားစုနဲ့မှတစ်ချိန်ပဲမွေးဖွားတဲ့သူမျိုးပဲလို့ဂူရူရှမ်ပူကပြောလိုက်ရင်ဘင်းကိုချီးကျူးခဲ့ပါတယ်။
တစ်ဖက်မှာတော့ဓာမြန်လည်းဒုတိယချင်းစင်ကိုစတင်ခြင်းပြီးအောင်မြင်စွာနဲ့ပြီးဆုံးသွားခဲ့ပါတယ်ချင်းစင်တစ်ခုပြီးတိုင်းလည်းလက်စွပ်ကွင်းကိုဓာမြန်တယောက်ရရှိခဲ့ပါတယ်တတိယချင်းစင်မပြီးခင်ကျွန်တော်တို့ဓာမြန်ကိုတတ်မှဖြစ်မယ်လို့ဘင်းကပြောလိုက်တော့သူ့ကိုတတ်ဖို့ငါတို့မှအကျင့်ရှိတယ်လို့ဂူရုရှန်ဘူးကပြောဆိုလိုက်တယ်ကကျွန်တော်တို့ကအနာဂတ်ကနေလာခဲ့တာပါဒံမြန်ကိုဘသူကမှအနိုင်မတိုက်ခိုက်နိုင်ခဲ့တဲ့ပြင်ဇူနာဘူးမျိုးတော်ကြီးကလည်းမြေရောက်သေးကိုနစ်မြုပ်သွားခဲ့တာဖြစ်ကြောင်းဘီနိုကပြောပြလိုက်တော့ဂူရုရှန်ဘူးတယောက်မယုံကြည်နိုင်ဖြစ်သွားခဲ့ရပါတယ်ခနာအကြမှာတော့ဒံမြန်ကိုတတ်ဖို့အတွက်လက်စွပ်နှစ်ကွင်းကိုရှာဖို့လိုအပ်တယ်လို့ဂူရုကြီးကပြောလိုက်တာဖြစ်ကြောင်းချူကီကဂူရုရှန်ဘူးကိုပြောဆိုခဲ့ပါတယ်လက်စွပ်ကနန်တော်ထဲမှာပဲရှိတယ်လို့ဂူရုရှန်ဘူးကပြောလိုက်ရင်မင်းတို့ဒံမြန်ကိုတတ်ဖို့ဆိုရင်တတိတစ်ခုတည်းနဲ့တော့မရဘူးမော်စွမ်းလဲလိုအပ်တယ်အဲ့လိုလိုအပ်တဲ့မော်စွမ်းကိုငါထည့်ပေးမယ်လို့ဂူရုရှန်ဘူးကပြောဆိုလိုက်ပါတယ်။အဲနောက်ဘီနိုအဖွဲ့ကိုလိုအပ်တဲ့မော်စွမ်းတွေကိုဂူရုရှန်ဘူးကထည့်ပေးလိုက်ပါတော့တယ်။ဘင်းရဲ့တငယ်ချင်းတွေအားလုံးလည်းတယောက်တစ်မျိုးစီမော်စွမ်းကိုအသုံးပြုနိုင်ပေမယ့်ဘင်းကတော့ထူဆန်းတဲ့ဃာရာကိုရွတ်ပြီးမှအသုံးပြုရမှာဖြစ်တဲ့အတွက်ဃာရာရွတ်ဖို့နဲ့လေ့ကျင့်ဖို့ဖြစ်လာခဲ့ရပါတယ်။ဘင်းတယောက်စိတ်ကိုစူးစိပြီးဃာရာကိုရွတ်နေခဲ့ပေမယ့်ဘလို့မှရွတ်မရပဲဖြစ်နေခဲ့ရပါတယ်။အဲ့ချိန်ဘဘာကြီးဒူနီကပေါ်လာပြီးသူတို့အားလုံးကိုနှုတ်ဆက်ခဲ့ပါတယ်။ဒူလာဘူးရဲ့မျိုးတော်ចောင်းကိုပြောဖို့အတွက်ငါလာခဲ့ရတာပဲလို့ဘင်းကိုပြောလိုက်ပြီးအခုလိုပဲရှင်းပြခဲ့ပါတယ်။အနာဂတ်ကာလမှာတော့ဒံမြန်တယောက်ဒူလာဘူးရဲ့မျိုးတော်လေးကိုရောက်ရှိလာခဲ့ကပြည်သူပြည်သားတွေအကုန်လုံးကိုဝေဖြစ်ပြောင်းလဲပြစ်ပြီးဘင်းပမာလဲလို့မီးမြန်းနေခဲ့ပါတယ်။ဒီလိုနဲ့ဘီယန်ဂျီရဲ့နန်းဆောင်တွေကိုပြည်သူပြည်သားတွေနဲ့အတူဘင်းရဲ့မိခင်ကရောက်ရှိလာပြီးဒံမြန်ကလူတွေကိုဝေဖြစ်ပြောင်းလဲနေတာဖြစ်ကြောင်းဘီယန်ဂျီမဟာရာဂျာကိုပြောပြနေခဲ့ချိန်မှာဒံမြန်ကရောက်ရှိလာခဲ့ကအမေးမြန်းမရှိပဲနန်းဆောင်တွေကဘီယန်ဂျီပါဝင်လူတွေအကုန်လုံးကိုဝေဖြစ်ပြောင်းလဲပြစ်လိုက်တဲ့အကြောင်းကိုဘဘာကြီးတူနီကရှင်းပြခဲ့ပါတယ်။ဘင်းတို့လည်းသူတို့ရဲ့မိဘတွေကိုကြည်ကဝမ်းနဲ့ပြည့်ရည်တွေကြနေခဲ့ကြပါတယ်။ဒီညကလာစန်းညပဲ။မနက်ဖြန်ရောက်တာနဲ့ဒံမြန်ကကဘာပေါ်မှာရှိနေတဲ့လူတွေအကုန်လုံးကိုဝေဖြစ်ပြောင်းလဲပြစ်လိုက်မယ်။အဲ့တော့သူ့ကိုရအောင်တားဆီးရမယ်လို့ဘဘာကြီးတူနီကပြောပြီးပျောက်ွယ်သွားခဲ့ပါတယ်။ဂူရုရှန်ဘူးလည်းနန်းတော်ကြီးရဲ့ပုံချမ်းကိုပြကားထောင်ထဲကိုသွားတဲ့လမ်းကနေစပြီးဘင်းတို့ကိုဝင်ခိုင်းကနန်းတော်ကြီးကိုသွားဖို့မော်တကားကြီးကိုဖွင့်လှစ်ပေးလိုက်ပါဘင်းတို့လည်းမော်တကားကြီးကနေသွားဖို့လို့ဒံမြန်ကအစွမ်းမရှိတော့ဘူးဆိုရင်ဒါမန်မွေတကောင်ပဲဆိုတာမှတ်ထားပါလို့ဂူရုရှန်ဘူးကဘင်းကိုမှားချခဲ့ပါဘင်းတို့လည်းနန်းတော်ကြီးရဲ့အချင်းထောင်နေရာကိုရောက်ရှိသွားခဲ့ပေမယ့်ဘယ်ကနေဆက်ရှာရမှန်းမသိဖြစ်နေခဲ့တာကြောင့်ရာဂျူးကသူ့ရဲ့မော်စွမ်းဖြစ်တဲ့လေးမြားကိုထုတ်သုံးကပထမလက်စွပ်ရှိမဲ့နေရာကိုလမ်းပြခိုင်းလိုက်ပြီးသူတို့အားလုံးလေဂါလီယာရဲ့ကိုပြောက်မော်စွမ်းနဲ့အဆောင်တွေမမြင်အောင်မြားတောက်ကိုလိုက်လာခင်အခန်းတစ်ခုကိုရောက်မှတော့အခန်းတကကအလိုလိုပြန်ပိတ်သွားခဲ့ပါတယ်။ဘင်းတို့လည်းအခန်းထဲမှာပိတ်မိနေခဲ့ခြင်းချိန်မှလာတဲ့ကင်းမီကောက်ကြီးတစ်ကောင်ကပေါ်လာခဲ့တာကြောင့်သူတို့အားလုံးလေဝယုံသုံးကားတွေဖြစ်သွားခဲ့ကြပါတယ်။ကင်းမီကောက်ကြီးလည်းသူတို့အားလုံးကိုတိုက်ခိုက်နေခဲ့တာမို့ဘင်းကတငယ်ချင်းတွေကိုကာကွယ်ပေးနေခဲ့ရင်ကင်းမီကောက်ရဲ့စူးကြုံမှာလက်စွပ်တကွင်းကိုတွေ့မြင်လာရတာကြောင့်ဘင်းလည်းလက်စွပ်ကိုရယူဖို့ကြိုးစားနေခဲ့ရင်းနဲ့ပဲကင်းမီကောက်ရဲ့တိုက်ခိုက်မှုတွေကြားမှာအသက်လွတ်နေခဲ့ရပါတယ်။အဲ့ချိန်ချူကီကသူ့ရဲ့မော်စွမ်းဖြင့်နှွယ်ချိုးတွေကိုတုံးပြီးကင်းမီကောက်ကိုချီနှောင်လိုက်ကဘင်းကသူ့ရဲ့မော်စွမ်းနဲ့အီးခဲအောင်ပြုတ်လုခဲ့ပါတယ်။အဲ့နောက်ရာဂျူကတော့သူ့ရဲ့လေးမြားစွမ်းနဲ့ကင်းမီကောက်ကိုပစ်ခွဲလိုက်ပါတော့တယ်။အဲ့နောက်ကင်းမီကောက်လည်းသိဆုံးသွားခဲ့ချိန်မှာလက်စွပ်လေးကဘင်းရဲ့ရှေ့ကိုရောက်ရှိလာခဲ့တာမို့ဘင်းလည်းသူ့ရဲ့လက်ဘင်းမှာဆွဲထားလိုက်ပါတော့တယ်။ဒါကိုမော်စွမ်းနဲ့မြင်နေခဲ့ရတဲ့သူကတော့ဒံမြန်ပဲဖြစ်ပြီးသူလည်းဒေါသတွေထွက်နေခဲ့ရပါတယ်တတိယချင်းစင်ကိုသားချင်းမကျမသူနဲ့ရှင်းလိုက်ပါမယ်လို့တာရှီကာကဒံမြန်ကိုပြောဆိုလိုက်ပါတယ်တစ်ဖက်မှာလည်းဘီနိုအဖွဲ့လည်းဒုတိယလက်စွပ်ကိုရယူဖို့အခန်းတစ်ခုထဲကိုဝင်ရောက်လိုက်တဲ့အခါမှာတော့လက်စွပ်ကအလွဲတကူရှိနေခဲ့တာမို့ဘင်းကတန်တရားဝင်နေခဲ့ပေမယ့်ဂါလီယာကတော့လက်စွပ်ကိုသွားယူဖို့လို့ဘင်းကမယူဖို့တားမြစ်နေခဲ့ပေမယ့်နားမထောင်ခဲ့ပဲဂါလီယာကလက်စွပ်ကိုလှမ်းယူလိုက်ပါတယ်အဲ့ချင်းအခန်းတစ်ခုလုံးကလည်းအငွေ့တွေကဖုံးလွှမ်းသွားခဲ့ပြီသူတို့အားလုံးလည်းအငွေ့ကိုရှူရှိုက်မိကသတိမေ့သွားခဲ့ကြပါတယ်။ဘင်းတယောက်သတိပြန်ရလာခဲ့တဲ့အခါဒံမြန်တို့အခန်းထဲကိုရောက်ရှိနေခဲ့ပြီမိစာတွေရဲ့တုံ့နောက်မှုကိုခံနေခဲ့ရတယ်လို့ငွေချင်းတွေအားလုံးကိုလည်းမွေမိစာတကောင်ချင်းစီကရစ်ပတ်နေခဲ့တာကိုဘင်းလည်းတွေ့မြင်ခဲ့ရပါတယ်။မင်းမွေနေအတွက်ငါတို့ရဲ့ထူးလက်ဆောင်ပဲလို့ဒံမြန်ကပြောလိုက်တော့ငွေချင်းတွေကလည်းငါတို့မင်းအတွက်လက်ဆောင်ကိုပြင်ထားပေးမယ်အိမ်မှာချန်နေခဲ့ကြောင်းကိုပြောဆိုလိုက်ရင်ဘင်းကိုဝင်းနေစုတောင်းပြီးခဲ့ကြတာမို့ဘင်းတယောက်တငယ်ချင်းတွေကိုကြည်ကစိတ်မကောင်းတွေဖြစ်နေခဲ့ရပါတယ်။အဲဒီနောက်ဒံမြန်လည်းအချိန်မစွဲတော့ပဲဘင်းကိုတတ်ဖို့ပြောဆိုခဲ့တာမို့စကန်ဒီတို့လည်းဘင်းကိုသူတို့ရဲ့စွမ်းနဲ့တိုက်ခိုက်ခဲ့တဲ့ကဘင်းကလည်းမော်စွမ်းကိုထုတ်သုံးဖို့ကြိုးစားခဲ့ပေမယ့်မအောင်မြင်ခဲ့ပါဘူး။အဲဒီချိန်ဂူရုရှန်ဘူးကမှားလိုက်တဲ့အစွမ်းမရှိတော့ရင်ဒံမြန်ကတာမန်မွေတကောင်ပဲဆိုတဲ့စကားကိုပြန်ချားရောင်လာခဲ့ကသူလေးချင်းခဲ့တဲ့မော်ကာရာကိုဘင်းတယောက်ရုတ်ဖတ်လိုက်ချိန်မှာတော့အချုံနောင်ကနေလွတ်မြောက်သွားခဲ့ရပါတယ်။
ဒါကိုမြင်တွေ့သွားခဲ့တယ်။တာရှိကနဲ့စကန်ဒီတို့ကလည်းထိတ်လန့်သွားခဲ့သလိုတကယ်ချင်းတွေကတော့ဘင်းတွန်ဝမ်းသာနေခဲ့ကြပါပဲ။ဗီကာရာကိုဘသူမှမရွတ်နိုင်တာနှစ်ထောင်ချီနေပြီလို့ဒမ်မြန်ကပြောလိုက်တော့ဘင်းတယောက်ဂါရာကိုရွတ်ဖက်လိုက်တဲ့အခါမော်ဆာအုပ်ထဲကနေဟန်နူမန်ရဲ့လက်ဆွဲတော်လက်နက်ကြီးနဲ့ပုံစံတူတဲ့လက်နက်တစ်ခုကထွက်ပေါ်လာခဲ့ကဘင်းရဲ့လက်ထဲကိုရောက်ရှိသွားခဲ့ပါပဲ။ဘင်းလည်းလက်နက်ကြီးကိုမန်ပြင်းနဲ့ကင်ကတငယ်ချင်းတို့တိုက်ခိုက်ကြဆိုလို့ဘင်းကပြောလိုက်မွေမိစာကိုစတင်တိုက်ခိုက်ခဲ့ကြပါတော့တယ်။တငယ်ချင်းတွေလည်းသူတို့ရဲ့ပေါ်ဆွမ်းကိုစီနဲ့တိုက်ခိုက်နေခဲ့ကြရင်တာရှိကာကတော့ချူကီရဲ့လက်ချက်ကြောင့်မလုံနိုင်ပဲဖြစ်သွားခဲ့တယ်လို့စကန်ဒီကတော့ရာဂျူရဲ့လက်ချက်ကြောင့်ထွက်ပြေးသွားခဲ့ပါတယ်။ဘင်းတယောက်မွေမိစာအခိုင်းစေတွေကိုရှင်းလင်းပြီးနောက်ဆုံးမှာတော့မွေမိစာဖြစ်တဲ့ဒမ်မြန်ကိုအားပြင်းနဲ့ရိုက်ချက်နဲ့ရိုက်ချခဲ့တဲ့အခါဒမ်မြန်ကသူ့ရဲ့လက်နက်နဲ့ကာလိုက်တာမို့ဒမ်မြန်ရဲ့လက်နက်လည်းတစစီဖြစ်သွားခဲ့ရပါတယ်။ဒမ်မြန်လည်းဘင်းကိုမနိုင်မန်းတီးသွားခဲ့ကလှဲ့ခွက်တစ်ခုကိုတုံးပြီးဘင်းကိုမခံကြအောင်ပြောဆိုခဲ့ပြီးဘင်းရဲ့လက်နက်ကိုလွတ်ပစ်ခိုင်းခဲ့ပါတယ်။ဘင်းလည်းလက်နက်ကိုလွတ်ပစ်လိုက်တဲ့အခါရုပ်ကြီးဆိုသလိုဒမ်မြန်တယောက်ဟားတိုက်ရီမော်လိုက်ခေါင်းငင်ကြီးပေါ်ကိုပြန်တက်သွားခဲ့ကခေါင်းငင်ကနေလိုအပ်တဲ့ဆွမ်းကိုဒမ်မြန်တယောက်ဆုပ်ယူလိုက်ပြီးဘင်းကိုသူ့ရဲ့မွေမိစာတွေလွတ်ကချုံနှောင်လိုက်ပါတော့တယ်။ဘင်းလည်းဂါရာကိုရုတ်ဖက်လိုက်ချိန်မှာတော့ချုံနှောင်ထားတဲ့မွေမိစာတွေလည်းကွယ်ပြောက်သွားခဲ့သလိုဂါရာရဲ့ဆွမ်းကြောင့်ထွက်ပေါ်လာခဲ့တဲ့လင်းတန်းကြီးကဒမ်မြန်ရဲ့အပေါ်ကိုကြားရောက်သွားခဲ့တာကြောင့်ဒမ်မြန်လည်းအလူးလဲခံလိုက်ရပြီးသူ့ရဲ့စွမ်းတွေကမရှိတော့ပဲဗာမန်မွေတကောင်လိုဖြစ်သွားခဲ့ရကတီလူမျောပါဖြစ်နေခဲ့ရပါတယ်။အဲဒီနောက်ဆူနာပူမှာရှိတဲ့ပြည်သူပြည်သားတွေကလည်းဒမ်မြန်ရဲ့အဖြစ်ကိုကြည်နေတဲ့ဂရုရှံပူကရောက်ရှိလာခဲ့ပါတယ်။မင်းကဆူနာပူအတွက်ငြိမ်းချမ်းရေးနဲ့ပျော်ရွှင်မှုကိုယူလာပေးခဲ့တယ်သူပဲ။အခုတော့ဒမ်မြန်ရဲ့နောက်ဆုံးခရီးအတွက်ပြင်ဆင်လိုက်ရအောင်လို့ဂရုရှံပူကပြောလိုက်ပြီးမော်ဆာအုပ်ထဲကနေဂါရာတစ်ခုကိုရွတ်ဖက်လိုက်တဲ့အခါမှာတော့ဒီလူမျိုးပါဖြစ်နေခဲ့ရတဲ့ဒမ်မြန်လေးကောင်းငင်ဘောကနေကြလာခဲ့တဲ့လင်းတန်းကြောင့်ဒီခါတည်းချုပ်ငိမ့်သွားခဲ့သလိုနန်းဆောင်ကြီးကိုရစ်ပတ်ထားခဲ့တဲ့မွေးမိစာရုပ်ထုကြီးကလည်းရုပ်ကြီးဆိုသလိုပျောက်ွယ်သွားခဲ့ပါတော့တယ်။ဒီနေ့ကမင်းရဲ့မွေးနေ့ပဲလို့ဂူရုရှံပူကပြောလိုက်ပြီးမွေးနေ့လက်ဆောင်အနေနဲ့ဆူနာပူရဲ့ဘရင်ဖြစ်မင်းကိုတင်မြောက်မယ်လို့ဂူရုရှံပူကပြောလိုက်တော့ပြည်သူပြည်သားတွေကလည်းထောက်ခံခဲ့ကြတာမို့မင်းတို့လည်းဝမ်းသာသွားခဲ့ကြပါတယ်။အခုလိုဘရင်ဖြစ်တင်မြောက်ပြီလို့ဝမ်းသာပါတယ်။ဒါပေမဲ့ကျွန်တော်ကဘရင်မဟုတ်ပါဘူး။ဒူလာပူရဲ့ရှင်မကျွန်တော်ရဲ့တငယ်ချင်းတွေနဲ့အတူရှိနေရရင်ပဲခြေနဲ့ပါတယ်အဲ့တော့ဒူလာပူကိုသွားမဲ့လမ်းကိုပြသပေးပါလို့ဂူရုရှံပူကိုဘင်းကပြောလိုက်တာမို့ဂူရုရှံပူကလည်းလမ်းပြပေးပါမယ်ဒါပေမဲ့ဒီမျိုးကနေထွက်သွားပြီးရင်တော့မင်းတို့မှရှိတဲ့မော်စွမ်းတွေအကုန်လုံးကပျောက်ွယ်သွားလိမ့်မယ်လို့ဂူရုရှံပူကပြောဆိုခဲ့တဲ့အခါဘင်းတို့လည်းသဘောတူခဲ့ပါတယ်အဲ့နောက်ဘင်းတို့လည်းဂူရုရှံပူဖန်တီးပေးလိုက်တဲ့မော်တကားကနေဒူလာပူမျိုးကိုထွက်လာခဲ့ကြပါတယ်ဘင်းတို့အဖွဲ့လည်းဒူလာပူကိုပြန်ရောက်သွားခဲ့တဲ့အခါပြည်သူပြည်သားတွေတယောက်မှမတွေ့ရတာကြောင့်ဗါလဲအကုန်လုံးကမွေးရီဖြစ်ပြီးတော့တောထဲကိုဝင်ရောက်သွားကြတာလားလို့ဂါလီယာကပြောလိုက်သူတို့လေလူစုခွဲကလူတွေကိုလိုက်ရှာနေခင်ဘင်းတယောက်ဘီအန်ဂျီရဲ့နန်းဆောင်ကိုရောက်ရှိသွားခဲ့တဲ့အခါရုတ်တရက်ဘီကင်နဲ့အတူတငယ်ချင်းတွေပါဝင်လူတွေအကုန်လုံးကိုတွေ့မြင်လိုက်ရတာကြောင့်ဘင်းတယောက်အန်အားတင်သွားခဲ့ချိန်မှာပဲအကုန်လုံးက Happy Birthday လို့ပြောဆိုပြီးဘင်းရဲ့မွေးနေ့ပွဲကြီးကိုကျင်းပပေးခဲ့ကဇလန်လေးကပျော်စရာလေးတွေနဲ့ပြီးဆုံးသွားခဲ့ပါတယ်နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်ပေးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်